နေပြည်တော်မှာစီပေါင်းစားရင်ပစည်းတိမ်းမောက်ပြီးတော့ရင်မောင်းတေဆုံးနေပြည်တော်ပုပ္ပတိရီမြို့နယ်ဗုဒ္ဓဂါယာလံမိုင်တိုင်အမှတ်300000ခွန်ဒီပြည်ဆန်းကျေးရွာနေမှာဒီကနေ့စနေမာလ22ရက်နေ့ညနေ3:00ကစီပေါစာရင်တစည်းတိမ်းမောက်ခဲ့ပြီးတော့ရင်မောင်းပြည်သူတေဆုံးခဲ့ကြောင်းသိရှိရပါတယ်အဆိုပါရင်တိမ်းမောက်မှုကြောင့်ရင်မောင်းအမျိုးသားတေဆုံးပြီးရင်နောက်လိုက်အမျိုးသားတူဟာလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတပ္ပတုခပရဟိတအသင်ကတောင်းရှိသူထံမှသိရှိရပါတယ်မိုးစဲထံပြီးဒီလမ်းမကြီးမှာမကြကနာဆိုသလိုစလစ်ဖြစ်ပြီးတော့ရင်တိမ်မောက်မှုတွေဖြစ်နေပါတယ်အခုစီပေါစာရင်ကလည်းစလစ်ဖြစ်ပြီးတော့တိမ်မောက်သွားတာပါရင်မောင်းကနေရာမှာပဲတည်ဆုံးသွားပါတယ်ရင်နောက်လိုက်ကတော့ထိခိုက်ဒဏ်ရာရရှိသွားပါတယ်လို့တပ္ပဒုက္ခပရိဒ္ဓအသင်းမှတောင်းရှိသူတူကပြောပါတယ်အဆိုပါစီပေါစာရင်တိမ်မောက်မှုဖြစ်ပွားရာကိုပုပ္ပတိရီမြို့နယ်မိသက်စခန်းကရှာဝေကယ်ဆယ်ရေးတပ်ဖွဲ့ဝင်တွေနဲ့တပ္ပဒုက္ခပရိဒ္ဓအသင်းတို့ကကိုကြီးကစေးဆောင်ရွက်ပေးခဲ့ကြအောင်သိရှိရပါတယ်စီပေါ်စာရင်တိမ်မောက်မှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့ရေနောက်လိုက်ကိုလည်းနေပြည်တော်ကရင်တထောင်ဆေးရုံကိုကိုကြီးပို့ဆောင်ပေးခဲ့ကြအောင်သိရှိရပါတယ်